ကိုကတောင်ကုန်းပေါ်မှာအခိုင်အမာနေရာယူထားပြီးပြီဆိုရင်တဲ့တနက်3လေးလက်လောက်နဲ့ကိုတို့တော့ဟာတဲ့အမှန်ငံပြစ်ခဲ့တာပေါ့နော်အဲတော့ကဘာကဘာတို့လူလိုင်းစင်ရီတက်လာတယ်တက်လာတဲ့အချိန်မှာကိုတို့ကတောင်ကုန်းပေါ်နေပြီးတော့အခိုင်အမာပြစ်ခဲ့တယ်ပေါ့နော်သူတို့အဲ့ဒီအချိန်တော့အဲ့လိုမျိုးပြောခဲ့တယ်အခုနောက်ပိုင်းသူတို့ဘာလို့ဒီလောက်ထိအကြရှုံများနေတာလဲဆိုတော့ကျွန်တော်မြင်သာစီတဲ့အချက်တခုကခါးဆက်ပြတ်သွားတာမင်္ဂလာပါဆရာ။မင်္ဂလာပါဒီနေ့။ဟုတ်ကဲ့ဆရာ။အာဒီနေ့ကျွန်တော်တို့သတင်းကောင်းတွေလည်းအများကြီးကြားတယ်။သတင်းကောင်းဆိုတာလည်းထူးခြားတာပေါ့နော်ဆရာ။အာအဓိကကအခုတိုက်ခံရတဲ့တက်ကကျွန်တော်နေခဲ့တဲ့တက်ဖြစ်နေလို့။လာရှိုးလာရှိုးဟုတ်။လာရှိုးကအခုခမရ900ခွန်ကို MND ဦးဆောင်တဲ့မဟာမိတ်တပ်တွေကတိမ့်ပြီးသွားပြီဆိုပြီးတော့သတင်းရရှိရပါတော့။သတင်းကဒေတာကနေစီကလည်းရတယ်။စီးရေးသတင်းရင်းမြစ်တွေကလည်းရတယ်ပေါ့နော်။မင်္ဂလာသတင်းပေါ့နော်။မင်္ဂလာသတင်းပေါ့နော်။ဒါပေမဲ့တခုရှိရတယ်ဆခါဆဘက်ကတော့လိညာထားတာရောရှိရပါတော့အဲသူတို့ဒီ9ခွန်တက်ရင်ကိုပြန်ပြီးတော့သူတို့တင်လိုက်ပါပြီပေါ့နော်အဲအဲ့မဲ့တခုကြည့်ရမှာကကျွန်တော်တို့ဒီအဲ3ရက်နေပေါ့နော်3ရက်နေမှာဒီ MND ဦးဆောင်တဲ့မဟာမိတ်တပ်တွေကလာရှုမြို့တွေကိုစပြီးတိုက်တယ်ပေါ့နော်တိုက်တော့အဲ2921တက်ရင်ကိုရသွားတယ်9ရက်နေမှာ9ရက်နေမှာရသွားတယ်အခုဒီ9ရက်နေမှာကျတော့900ခွန်900ခွန်ဆိုတော့ကျွန်တော်ပြန်ကြည့်မယ်ဆိုရင်တက်ရင်တွေကိုမဟာမိတ်တပ်တွေကတိမ့်နေတာရပ်ပိုင်းတွင်းတွေတိမ့်နေတာတွေ့ရတယ်ပေါ့နော်အဲ9ရက်နေ့တိမ့်တယ်အခု9ရက်နေ့ညမှာထပ်တိမ့်တယ်ပေါ့နော်အဲဆိုတော့အဲ့မှာလက်ရှိရှင်တွေကဘယ်လိုဖြစ်လဲဆိုတော့လာချုံမှာတိုက်ပွဲတော်တော်ပြင်းထန်နေရပေါ့နော်ဆက်ခါဆက်တက်ကလက်နဲ့ကြီးတွေနဲ့ပြစ်တာတွေရှိတယ်ဒေသခံတွေကလည်းအလံပြူတွေထောင်ပြီးတော့ကားလေးတွေနဲ့သွားကြတယ်ပေါ့နော်တကယ်ကိုဟိုဖြစ်တယ်ပေါ့နော်ဒါပေမဲ့အာနာရှင်အမြင့်ပြတ်ဖို့အတွက်ကတော့ဒါအဆုံးထိသွားမှာပေါ့နော်အဲဆိုတော့အခုဘယ်လိုရှိလဲဆိုတော့900ခွန်တက်ပေါ့နော်အဲ900ခွန်တက်ကကျွန်တော်တို့ဟိုဒီမြောက်ဤတက်နဲ့ပြောမှဆိုရင်ဒီ1.5လို့ပဲမျိုးဆောင်တက်ကြီး900ခွန်တက်ဆိုတာပေါ့နော်အရင်တော့ကကျွန်တော်တို့နေရတော့ကသူကချမ်းမြောက်မှာတိုက်ပွဲတွေတိတ်မရှိသေးတော့ပေါ့နော်အဲလောက်ကင်တိုက်ပွဲတော့သွားတာသူတို့ရှိရလောက်ကင်တိုက်ပွဲကိုတော့ဒီ900ခွန်တက်ရင်ကသွားတာရှိရဒါပေမဲ့အခုဒီအဲတိုက်လောက်ကင်တိုက်ပွဲတွေပြီးတော့လောက်ကင်တိုက်ပွဲတွေပြီးတော့အခုဘာလို့ရလဲဆိုတော့သူတို့ဒီရထားနဲ့လုံခြုံရေးတို့ဒါတွေကိုသူတို့သွားလာရတာရှိတယ်အဲပဲခူးတိုင်းထဲမှာပေါ့နော်အဲ့လိုသွားလာရတာရှိတယ်အဲ့တော့အတက်ကြီးကလည်းပြောမှဆိုတမိုင်းဝင်နေနေတက်ကြီးလိုပဲပြောရမှာပေါ့နော်တက်ကနည်းနည်းလေးကြီးတယ်တက်ကြီးကမှအလုံးဝဟိုအင်အားလည်းရှိတယ်ပေါ့နော်အတန်တင်အင်အားလည်းရှိတယ်အဲ့ဒီတက်တစ်ခုကိုတိမ့်ပိုက်လိုက်တယ်ပေါ့နော်တိမ့်ပိုက်လိုက်တယ်ဆိုတော့ဒီတစ်ခုသတိထားမိရအတက်ကတောင်ဝုံးပေါ်မှာရှိတယ်လာရှု900ခွန်တက်ဆိုတာကအမြင့်ကြီးပဲဟောတော်တော်မြင့်တယ်တော်တော်မြင့်တယ်ဆိုတော့ तू ဘယ်လောက်မြင့်လဲဆိုတော့ဆရာမျက်လုံးနဲ့မြင်အောင်ပုံဖော်ပြမယ်ဆိုရင်အဲကျွန်တော်တို့တရုတ်တိုင်းကားမှာသူချောင်းနဲ့ဖုန်းကြီးတွေပါတယ်ဆရာသိလားချောင်းလင်ဘုံကြီးတွေဆိုတာသူကအမြင့်တနေရာမှာနေတာဗျာသိရမလားဘုံချောင်းလို့ပါဆိုတော့အမြင့်ကြီးမှာစောက်ကြအများအဲသူကအဲ့ဒီလာချုံ900ခွန်တက်ကဘုံချောင်းတက်ကိုမြင့်တယ်နှစ်ဆမြင့်တယ်ဟောလားအဲကျွန်တော်ရင်တော့အဲ့ဒီတက်မှနေတော့ဆိုရင်အတက်ဆိုရင်ဆိုင်ရံနဲ့ဆိုရင်ဒါနံပါတ်1နဲ့တက်ရအစင်းဆို free air ရအဲ့လောက်ထိမြင့်တယ်ဗောနော်သူလည်းမြင့်တာရှိသေးရသူတော့မှရှမ်းဘုံကြီးချောင်းနောက်မှဒါတက်ရင်တရင်ရှိတယ်ဗောနော်အဲ့လိုမျိုးအရင်တော့ကလည်းဒါဂျူချောင်းဂျူချာတိုက်ပွဲလေးဖြစ်ခဲ့တာရှိတယ်ဗောနော်အဲလာချုံ900ခွန်တက်ရင်ချောင်းဆက်ပြောရမယ်ဆိုရင်900ခွန်တက်ရင်ဆိုတာအရင်တော့ကဒါမူရရာဇာခိုင်းနေလူတက်ကုန်းလို့ပြောတယ်ပေါ့နော်လူတက်ကုန်းကမှစစ်တပ်ကဝင်ပြီးတော့ထိန်းချုပ်ထားလိုက်တယ်ထိန်းချုပ်ထားတယ်ဆိုတော့အဲသူ့မှာဂေပေါက်တွေတော့ရှိ3-4ခုတော့ရှိတယ်ဟိုအပေါက်တွေပေါ့နော်ဝင်ထွက်သွားလာလို့ရတဲ့အပေါက်တွေရှိတယ်တင်ကြာတစ်ခုကတော့အမှတ်တိကိတ်ကတော့ဝင်ရတယ်နည်းနည်းခတ်လိုက်မယ်အမှတ်တိကိတ်ကတော့တက်တာမမတ်ကြီးကိုကားလိုက်ရမမတ်ကြီးတောင်ပေါ်ကြီးလို့တက်သွားတာ哦တခြားသောဒီဂေပေါက်တွေပေါ့နော်အဲဒီအိမ်ကောင်းတဲ့ line back ကသွားတဲ့အပေါက်တွေဆိုဒီရှမ်းရွာတွေရှိတယ်အရှမ်းစုလို့ခေါ်မလားမသိဘူးအဲ့ဒီဘက်ကနေတွားလို့လာလို့ရတယ်အပေါက်တွေရောရှိတယ်ပေါ့နော်အဲ့လိုတက်တစ်ခုကိုဒါရက်ပိုင်းတွေတိမ့်လိုက်တယ်ဆိုတာတော်တော်လေးဟိုဟာဖြစ်တယ်ဖြစ်တဲ့အပြင်ကိုစကားစဘက်ကလည်းဒီတက်ကိုမကြမချုံမှုအတွက်ကိုအပြင်းထန်လေချောင်းကနေပြီးတော့အဆက်မပြတ်ခုခံနေတာတွေ့ရတယ်အဲနောက်ဆက်တယ်ပါသိရလဲဆိုတော့အဲ့ဒီငါလာချုံ900ခွန်တက်ကစစ်တီရဘယ်ထွက်ပြေးသွားလဲဆိုတော့ဒီတိုင်းနဲ့မှသွားစုနေရဆိုပြီးတော့ဒါလက်ရှိတရင်ရတာပေါ့နော်အခုလက်ရှိလဲစကားစကားလေချောင်းကနေပြီးတော့အပြင်းထန်တိုက်ခိုက်နေရဆိုပြီးတော့သိရတယ်ဆရာဒါကလာရှု9ခွန်နဲ့ပတ်သက်တာပေါ့နော်ဆရာဟုတ်ဒီခုအဲ့ဒါအပြင်ပေါ့နော်ဒါကတော့ညီလေးရဟိုရှမ်းမြောက်ရဲ့တရင်ကောင်းပေါ့ဒါကိုကတော့ဒီခုရခိုင်ပေါ့နော်ရခိုင်ခုလက်ရှိဟိုတန်တွဲလေစိတ်ကိုတိတ်လိုက်တာတော့တေချာသွားပြီပေါ့နော်အဲ့ဒါနဲ့သူကိုတို့ဒီလေတက်ပေါ့စစ်တပ်ရဲ့စကားစလေတက်ကနေပြီးတော့ကိုတို့ဒီဟိုအခြေဆိုင်ပြီးတော့ရင်တော့အခြေဆိုင်ပြီးတော့ခုနအမိုက်တာဒီ5နဲ့တက်ပြီးတော့ဒီဒေါ်လာရေးရဲဘော်တွေကိုပြစ်တဲ့ဟိုလေစိတ်တွေပေါ့နော်ဥမာမြကြီးနားဆိုရင်ကိုတို့ဗမော်ပေါ့ဟုတ်ဗမော်လေစိတ်လိုဟာမျိုးနောက်တစ်ခုကကိုတို့ကရင်နီဆိုရင်လိုက်ကော်ပေါ့အဲခုနချမ်းမြောက်ဆိုရင်လာရှိုးလာရှိုးတို့ရခိုင်ဆိုရင်နောက်စစ်တွေလိုပါတော့အဲ့လို
လင်စိတ်တွေမှာတော့ဟိုစစ်တပ်ရဲ့ဒီဟို MI 35တို့ဘာတို့ကတော်ရုံတိုင်းတက်ဆွဲပလပ်တက်ဆွဲပြီးတော့ဗောနော်ဟိုတိုက်ခိုက်တာမျိုးတွေမလုပ်နိုင်တော့ဘူးနောက်တစ်ခုကလေခွင်းလုံးလုံးမှုမရှိတော့တဲ့အတွက်ကြောင့်အခုတို့ဒီလိုအတက်အဆင်းတော့မှမလုပ်နိုင်တော့ဘူးဗောနော်မလုပ်နိုင်တဲ့အတွက်ကြောင့်စစ်တပ်ရဲ့ကံလို့တဖြည်းဖြည်းနေပြီးကျင်းလာဗောဒီကြောင့်တိုက်ခိုက်မှုကအခုလက်ရှိကိုတို့ဒီရှမ်းမြောက်တို့စကိုင်းတို့မတလေးတို့အခုရပိုင်းနေတွင်ထဲမှာဟိုလေကြောင်းတိုက်ခိုက်မှုလောက်နေတာအများဆုံးလောက်နေတာရှမ်းနယ်နဲ့အဲကိုတို့မိထီလာရှမ်းနယ်မိထီလာရှမ်းနယ်နဲ့နောက်တစ်ခုကတထားဦးနဲ့ပေါ့တထားဦးနောက်တစ်ခုကကိုတို့တန်တွဲတို့ဘာတို့ကျတော့မကွေးတို့နေပြည်တော်တို့အဲ့လိုလေတက်တရားနေပြီးတော့လေကိုတို့အဓိကထားပြီးလေကြောင်းတိုက်ခိုက်မှုတွေလောက်နေပေါ့နော်အဲနောက်တစ်ခုကဒီရတဲ့ဥရုပေါ့အဓိကတော့မိုးတွင်းရယ်ဆောင်းတွင်းရယ်မှာတော့ကိုတို့တော်လိုက်ရေးကျဲပေါ်တွေအတွက်အာတာချက်ပေါ့။ဘာကြောင့်အာတာချက်လဲဆိုတော့ဒီမိုးတွင်းမှာဆိုရင်အဲတို့လေကြောင်းပစ်ကူဟိုစိတ်ကြိုက်ပေါ့နော်တို့စိတ်ကြိုက်လုံးလုံးမရတာတွေလည်းရှိတယ်။ဘာကြောင့်စိတ်ကြိုက်မရတာလဲဆိုတော့ခုန level တစ်ခုပေါ့နော် level တစ်ခုကနေပြီးတော့တို့လေကြောင်းတိုက်ခိုက်မှုလုပ်မယ်ဆိုရင်ဥပမာကိုတို့အဲ1 kg လောက်ကပေါ့နော်1 kg လောက်ကနေပြီးတော့1 km လောက်ကနေပြီးတော့ကိုတို့လေကြောင်းတိုက်ခိုက်မှုလုပ်မယ်ဆိုရင်ကိုပေ3280ကျော်တာဟုတ်ဒီ3000ကျော်ကနေပြီးတော့လုံနေရတဲ့အတွက်ကြောင့်ဒီမိုးဟိုပါမိုးရတီမှာတော့ကိုတို့တိန်နေရဲ့အနေထားပေါ့ဥမာပေ1500တော့ပေ2000ညတော့အပြင်ဒီမိုးရွာမဲ့အစီဒီပေါ့ကိုလေးတိန်နေပဲဆိုတာမိုးရွာတဲ့တိန်ပေါ့အဲဒီမိုးရွာတဲ့တိန်မဲတွေကဒီပေ2000မှာပဲညတော့အပြင်ရှိတယ်ပေါ့နော်ရှိတဲ့အတွက်ကြောင့်ဒီလေကြောင်းတိုက်ခိုက်တဲ့နေရာမှာပိုက်လော်တွေကလည်းဒီ ground contact မဖြစ်ဘူးပေါ့ground contact မဖြစ်ဘဲနဲ့တို့ရန်တန်းပြီးတော့ဟောပေါ့ဘုံကျဲနေရတဲ့အနေထားမျိုးကြီးတည်းကအဲ့ဒါအကြောင်းလဲခုနကဒီ ground contact ပိုက်လို့ကမဖြစ်တဲ့အတွက်ကြောင့်ခုနအဲဘယ်လိုပြောရမလဲကိုရောဟာပေါ့ပြင်မှတ်ကိုအကဲကြည့်ပေးတဲ့လူပေါ့နော်အဲ့ဒါရှိမှသာလေသူတို့အတွက်အဆင်ပြေမှာအခုကပြင်မှတ်အကဲကြည့်ပေးနိုင်လောက်တော့လဲမရှိတော့တဲ့အတွက်ပေါ့နော်ရန်တန်းပြီးတော့ဘုံကျဲနေတာပေါ့အဲ့ဒီမှာမှကိုရောဟိုပြည်သူတွေနဲ့ဘာတတိထားရမလဲဆိုတော့စစ်တပ်ကတော့ရန်တန်းကျဲရောမှာပဲပေါ့နော်ပြည်သူလားမိမိလူလားဟိုတော်လိုင်းကြီးเซบอล่าဆိုတော့သူကမခွဲခြားဘဲနဲ့ရန်တမ်းပြီးပုံကျဲမယ်ပေါ့เนาะအဲနောက်တစ်ခုကအဲကိုတို့ဒီတော်လိုင်းရဲဘော်တွေအနေနဲ့ကဒီရာတိဥရုမိုးရဲမှာရာတိဥရုတုံးတက်တဲ့နေရာတွေမှာဟိုတော်တော်ကောင်းလာတယ်ပေါ့เนาะကို KIA တို့ရှမ်းမြောက်တို့ခုရခိုင်တို့သူတို့ကြည့်လိုက်မယ်ဆိုရင်ခုနဒီရာတိဥရုကိုကဲဖြတ်ပြီးတော့မှမနှက်ချင်းစောတွေလေကြောင်းပြစ်ကူမလာနိုင်မဲ့အချိန်မျိုးတွေကိုသူတွန်းတွန်းတိုက်တိုက်နေပေါ့เนาะတပြိုင်တည်းအဲဒီစစ်တပ်ကိုတိုက်ခိုက်ချိန်မုံလာတာတွေတွေ့ရတယ်။အဲ့ဒါကြောင့်လဲခုတခန်းဟိုစခန်းတစ်ခုချင်းတစ်ခုဒီအောင်ပွဲတွေနဲ့ကြားနေတာကိုဟိုမြင်ရတာပေါ့။အာဟုတ်တယ်ဆရာ။ကျွန်တော်ကပြောစရာတွေအများကြီးတွေ့သွားတယ်ပေါ့နော်။ဆရာဆော့ဆော့ပြောတဲ့ ground contact မရတယ်ဆိုတာကျွန်တော်တို့လည်းဒါစစ်တပ်ထုတ်တဲ့လင်းရင်နဲ့စစ်တပ်ကဝေယူထားတဲ့လင်းရင်နဲ့စီးမှုရဆရာ။လင်းရင်ကဥမာ1လင်းရင်ကျွန်တော်စီးလိုက်ပြီပေါ့နော်။နားတွေပူတယ်။အမြေပြင်ကသွားနေတော့အကောင်ပဲ။ตั๋วโมเรนไม้ဆိုရယ်ตั๋วတိန်နေကြားရဲ့ရောက်သွားရင်ตั๋วတိန်သူอ่ะตั๋วရေကိုရေငွေနေအင်းညတို့ခံစားရတယ်ခံစားပြီးတော့ဒါမြေပြင်နဲ့လဲဒါတချို့အရာမှာ connection ပြတ်တာတွေရှိတယ်ဗောနော်အဲထားလိုက်ပါတော့ဒါဆရာပြောတဲ့ဥစ္စာနဲ့ဆက်ဆက်ပြီးတော့ဗောနော်အဲနောက်တစ်ခုကကြတော့ဘာတတိထားမိတလဲဆိုတော့ဆရာအဲကျွန်တော်တော်လိုင်းတက်ဖွဲ့ကြီးရဲ့အနေထားဗောနော်အဲဘလောက်ဆိုးလဲဆိုကျွန်တော်တို့တော်လိုင်းတက်ဖွဲ့ကြီးစိန်ပေတာတဲ့ပူဆိုးတယ်သူတီးတာဗောနော်တော်တော်တီးနေဗောနော်လက်တန်ပြောင်းလက်တန်တော်တော်ပြောင်းတယ်ဗောနော်ဘာလို့အဲ့လိုပြောနိုင်လဲဆိုတော့ကျွန်တော်တို့အဲ့လာချုံငါးကုံကိစ္စလေးပြန်ဆက်လိုက်အောင်အဲ့လာချုံငါးကုံကဒီဆရာကြီးတွေတော်တော်များများကဘာကပနိုင်လဲတိုက်ခူးတယ်ဘာကပနိုင်လဲတိုက်ခူးတယ်အဲနောက်ပြီးတော့ဒီလောက်ကိုင်းတိုက်ပွဲမှာဆိုလို့ရှင်လဲသူတို့ရွေးချင်ရတိုက်ခဲ့ရမနော်အရင်တုန်းကအရှင်မျိုးပြောပြရမနော်အဲ့မဲ့အရင်ကဒီရှေ့တစ်ဖက်ပြက်နေတဲ့ဆရာကြီးဆိုတော့ကျွန်တော်အမှန်နေခဲ့သေးတာဟုတ်နေခဲ့သေးတာဆိုတော့ကျွန်တော်ထမင်းသွားစားတိုင်းသူအမြဲပြောပြရတယ်အဲ့ဒီတော့ကျွန်တော်တက်ထင်းမရောက်သေးဘူးထမင်းစားတိုင်းအမြဲပြောပြရနော်အဲကျွန်တော်အဲ့လိုမျိုးအရင်တော့ကျွန်တော်တို့ရွယ်ရီကစစ်ဖို့စစ်သားအရင်ပြစ်ရှင်ကြတာဟောအဲကြောင့်ညီလေးတဲ့ရန်သူကိုတိုက်မယ်ဆိုရင်ပေါ့နော်အဲတော့ဆရာကြီးပြောပြပါတော့ကိုကတောင်ကုန်းပေါ်မှာအခိုင်အမာနေရာယူထားပြီးဆိုရင်တဲ့တနက်3လေးလက်လောက်နဲ့ကိုတို့တော့ဟာတဲ့အမှန်ငံပြစ်ခဲ့တာပေါ့နော်အဲတော့ကဘာကဘာတို့လူလိုင်းစင်ကြီးတက်လာတယ်တက်လာတဲ့အချိန်မှာကိုတို့ကတောင်ကုန်းပေါ်နေပြီးတော့အခိုင်အမာပြစ်ခဲ့တယ်ပေါ့နော်သူတို့အဲ့ဒီအချိန်တော့အဲ့လိုမျိုးပြောခဲ့တယ်အခုနောက်ပိုင်းသူတို့ဘာလို့ဒီလောက်ထိအကြရှုံများနေတာလဲဆိုတော့ကျွန်တော်မြင်သာစီတဲ့အချက်တခုကခါဆက်ပြတ်သွားတာအဲဆိုတော့အထက်ပိုင်းမှာတော့ဒါအရေးရှင်းရှိတဲ့ဆရာကြီးတွေရှိသေးတယ်ဟိုကိုထက်မြတ်တို့လည်းပြောဘူးတယ်သူတို့ဒီရှင်းတဲ့ဆရာကြီးတွေဆိုရင်ဘယ်ပြတ်မှတ်ကိုဘုန်းကြီးတို့ဘလို့ပြစ်လိုက်အရင်တုန်းကပြောခဲ့တဲ့ဆရာကြီးတွေပေါ့နော်အဲ့လိုဆရာကြီးတွေရှိတယ်အဲ့ဒီမှာသူကအောက်ခြေကခါးဆက်ကဘလို့ပြတ်သွားလဲဆိုတော့
အခုမှဝင်လာတဲ့ရဲဘော်တွေရဲဘော်တွေဆိုတာကသူကစာရမပေါဘူးလေစစ်တိုက်ရှင်လုံးဝင်လာတာမဟုတ်ဘူးစစ်ဘူတွေဆိုရင်ဘယ်လိုမျိုးဝင်လာကြလဲဆိုတော့စစ်ဘူတွေဆိုရင်သူကယာရုတစ်ခုကြောင့်အာနာတစ်ခုကြောင့်ဥမာတစ်ခုဂုံတစ်ခုကြောင့်ဝင်လာကြတဲ့စစ်ဘူတွေဆိုရင်ပေါ့နော်နောက်တစ်ခုကကြတော့သူကရဲဘော်တွေကြတော့ဂုံလည်းမရှိဟိုဟာလည်းမရှိပေါ့နော်ယာရုလည်းမရှိတော့သူတို့ကြတော့ဒီငွေပေးပြီးဝယ်ရတာငွေပေးပြီးဝယ်ရတာအဲဥမာတခုပေါ့ကျွန်တော်တို့ဒီလေတက်မှာဆိုရင်သူကဟိုဟာတိပောက်တယ်၈သိန်းလောက်ထိပောက်တယ်၈သိန်း၁၀သိန်းလောက်ထိပောက်တယ်ဟိုဆိုလိုတာခံယူချက်မရှိဘဲနဲ့ခံယူချက်မရှိဘဲနဲ့ရောက်လာတယ်စစ်ထဲကိုရောက်လာတယ်ဥမာရေတက်ဆိုလည်းနည်းနည်းများတယ်နောက်ရိုးရိုးဒီရဲဘော်ကနေပြီးတော့အရင်တော့ကဒါရှင်းလင်းရှင်းမြန်ငါဝင်မယ်ဆိုလို့ရှိရင်လည်းသူတို့ရရဲ့အနည်းဆုံး၅သိန်းနဲ့စံတဲ့အိလာမတူဒါအာနာမသိန်းငွေချင်းကြီးလည်းအဲ့လိုမျိုးပေးတာနော်အဲ့လိုမျိုးစုဆောင်ခဲ့တဲ့အနေအထားဆိုတော့အဲ့တော့အထက်ကဆရာကြီးတွေနဲ့အောက်ရှေကဒီစစ်ဘူတွေရဲဘော်တွေနဲ့အောက်ထက်မှာကွန်နက်ရှင်ပြတ်သွားတယ်။ကွန်နက်ရှင်ပြတ်သွားတာစစ်တပ်ကခါဆက်ပြတ်သွားတယ်။ခါဆက်ပြတ်သွားတော့လက်ရှိအချိန်ဒီမှာဟိုဥမာစစ်ဘူဆိုလို့ရှင်လားခင်ဗျားဟိုဘာလဲဘာဆင့်ရှိလို့လဲကျွန်တော်ဘောင်းဆရာကြီးလုံနေရလဲအဲ့လိုအနေထားမျိုးတွေလည်းတွေ့ရတယ်လို့အထက်အကြီးပိုင်းကနေပြီးတော့ဘာတွေတွေ့ရလဲဆိုတော့တာဝန်ယူမှုတာဝန်ခံမှုဆိုတာလည်းမတွေ့ရတော့ဘူးဗောနော်အထက်ကစစ်ဘူစစ်ဝါစစ်ဘူချုပ်တွေရဲ့တာဝန်ယူမှုတာဝန်ခံမှုဘာလို့မတွေ့ရလဲဆိုတော့အဲလက်ရှိအချိန်ဒီမှာဆိုလို့ရှင်ကျွန်တော်ဒီဇူလိုင်လ9ရက်နေ့မှာအဲဇူလိုင်လ9ရက်နေ့ပေါ့နော် AA ကနေပြီးတော့ထုတ်ပြန်လိုက်တယ်ထုတ်ပြန်လိုက်တဲ့ဥစ္စာတိုက်ပွဲကကြတော့တန်လွဲနဲ့တန်လွဲလီစိမ့်နဲ့နခခနှစ်နခခနှစ်မောင်တော်မှရှိတဲ့နခခနှစ်အဲ့ဒီနှစ်ခုကဒီကြဆုံးစစ်သားတွေဘယ်လောက်ရှိလဲဆိုတော့950ရှိတယ်ဟုတ်ပါအများကြီး950ရှိတယ်နခခနှစ်မှာ350တန်လွဲမှာကြတော့400ရှိတယ်ပေါင်း950အဲ့ဒါအတွက်ကိုစကားစကားတာဝန်ယူမှုတာဝန်ခံမှုဘာမှမတွေ့ရသေးဘူးဘာမှမတွေ့ရသေးဘူးဆိုတော့အဲကျွန်တော်တို့အဲဒီအတွင်းကနေတက်တွင်းကသတင်းပြန်ရတာဘာရလဲဆိုတော့ဟိုကျမယောက်ျားပေါ့နော်ကျမယောက်ျားသတင်းလေးဘာကြားမိသေးလဲအဲ့မှတချို့အဲ့မှနောက်တစ်ယောက်ကပြန်ပြန်ဖြေထားတယ်ပေါ့နော်သူကဒီ AA ကဖန်စီထိမ့်သိမ့်ထားတယ်တော်သေးတာပေါ့တော်သေးတာပေါ့တော်သေးတာပေါ့မတက်လို့တော်သေးတာပေါ့အဲ့လိုပုံစံမျိုးတွေသူတို့ပြောလာကြတယ်ပေါ့နော်အဲသူတို့ကလေဟိုမတိပဲနဲ့ဖန်စီခိုင်ခိုင်ကိုပြောနေတာသူတို့မိန်းမတွေကဒါတကယ်အဖြစ်ရပေါ့နော်အခုလက်ရှိအချိန်နေပေါ့နော်လက်ရှိအချိန်နေဆိုတော့သူတို့အလိညာခံနေရတယ်အဲ့မဲ့ကျွန်တော်စကားစားတဲ့ Telegram Channel ကိုတွားကြည့်ရင်ဘာတွေ့ရလဲဆိုတော့တန်လွဲလီစိတ်မကြသေးဘူးအခုဒီ9ခွန်ကိစ္စလဲထုံနေတူပဲဒါမျိုးဒီဒေတာကန်တွေပေးဖို့တဲ့တည်င်းအရာမှုလို့ဒါဒီတန်လွဲလီစိတ်ကအော် sorry တန်လွဲလီစိတ်နဲ့ရောသွားခမရ9ခွန်ကစစ်သားတွေတိုင်းမှာတွားပေါင်းနေဆိုတာကိုဒါကျွန်တော်တို့ပြောနိုင်တာသူတို့တွားမိလိုက်လို့ရှင်သူတို့လိညာနေဦးမှာ9ခွန်မကြသေးဘူးတန်လွဲလီစိတ်မကြသေးဘူးအဲ့လိုမျိုးတို့လိညာနေဦးမှာပဲပေါ့နော်အဲ့လိုလိညာခံနေရတဲ့လူတွေကအဓိကတော့အဲကျွန်တော်တို့ဘယ်လိုလူတွေပါမလဲဆိုတော့စစ်မှုထမ်းအပတ်စဉ်တစ်ကအပတ်စဉ်တစ်ကအဖွဲ့ကြီးလည်းပါမယ်ပေါ့နော်နောက်တစ်ခုကပြည်သူ့စစ်အဖွဲ့ကြီးပါမယ်ဝါတော်ဝါရဲ့ပြည်သူ့စစ်အဖွဲ့ကြီးပါမယ်ပေါ့နော်စစ်မှုထမ်းအပတ်စဉ်တစ်ကအဇူလိုင် sorry အဇွန်လ28ရက်နေ့ကတင်တန်းဆင်းတယ်ဇွန်လ28ရက်နေ့ရှိရက်နေ့ကတင်တန်းဆင်းတယ်သူကတင်တန်းဆက်တက်တဲ့အချက်ကကျတော့ဧပြီလအစမှာဖွင့်တယ်အဲ့ဒါဘယ်လထဲမှာစုဆောင်ထားအောင်ဆိုတော့သူက2လအတွင်းပေါ့နော်အဲမက်လာအတွင်းမှာသူဒီလေ့ကျင့်အကြောင်းတွေပို့လိုက်တယ်လေ့ကျင့်အကြောင်းတွေကိုအပတ်စဉ်တက်မှာဆိုရင် BCS ရဲ့သတင်းအရဆိုရင် 4600 ကျော်ပဲရှိရ9000မပြည့်ဘူးသူတို့ကတော့9000စုရဆရာ9000စုရဒါပေမဲ့9000မပြည့်ဘူးအဲ့ဒီအပတ်စဉ်တက်ကတချို့တွေဆိုလို့ရှိရင်လည်းရုပ်တရက်ရှေ့တောင်လွှတ်လိုက်တာတွေရှိရဒါပေမဲ့သူတို့တရဝင်ထုတ်ပြန်ပြီးတော့တင်းနှဲဆက်မွက်ကျင့်ပါတယ်ဆိုတာကဇွန်လ28ရက်နေ့မှာအဲ့ဒီအဖွဲ့တွေကိုထပ်ပြီးတော့တက်ပြန်ရတဲ့သတင်းအရဆိုဘယ်ပို့လဲဆိုတော့အရင်တုန်းကဆိုရင်ကျွန်တော်တို့ဒါစစ်သားတိုင်းသိကြတယ်ဗျာအမှတပတ်စင်စင်းနေတော့မင်းကတော့ဘယ်တရင်သွားအဲဥမာမင်းကဘယ်တက်ကဝင်လာရေတက်ကဝင်နေလားရေတက်ကိုသွားအဲ့လိုမဟုတ်တော့ဘူးတက်ခွဲလိုက်ပုံမှာရခိုင်ကိုသွားတက်ခွဲလိုက်ချမ်းမြောက်ကိုသွားဘုံတော့ဟိုရှေလင်းကိုပဲပို့နေတာပေါ့နော်အကုန်လုံးကိုဟုတ်တယ်ရှေလင်းစစ်မြေပြင်ကိုပို့တာသူတို့ထုတ်ပြန်ခေါ်ယူထားတော့ဆိုရင်အဲတင်းနန်းတက်လာတဲ့စစ်သားတွေကိုမင်းတို့ကကိုယ်နယ်မြေထဲမှာပဲကိုယ်ဒေသမှာပဲကိုယ့်ရဲ့ရွာထဲမှာပဲလူမျိုးရေးတာဝန်ထမ်းဆောင်အောင်ပဲအဲ့လိုမျိုးခေါ်ထားတာပေါ့နော်အဲ့တော့အလိညာမိရယ်ဆိုတာလေကျွန်တော်ပြောပြချင်တာတခြားတစ်ဖက်မှာလည်းတာဝန်ယူမှုတာဝန်ခံမှုမရှိရလေလဲရှိရယ်ပေါ့နော်အဲနောက်တစ်ခုကဒါကတော့သူတို့ရဲ့အင်အားအရေးအတွက်အရဆိုရင်တော့ဖြစ်နိုင်တယ်ဒါပေမဲ့တိုက်ခိုက်ရေးစွန့်ရေးတရက်တော့ဖြစ်မလာနိုင်ဘူးပေါ့နော်အခုလက်ရှိလည်းဒါကစစ်မှုရအပတ်စဉ်1နောက်တစ်ခုကဒါဝါတော်ဝါရဲ့ပြည်သူ့စစ်အဖွဲ့ရေးဝါတော်ဝါရဲ့ပြည်သူ့စစ်အဖွဲ့ရေးဆိုရင်ဘယ်မှတုံးလဲဆိုကောလင်းမှာလည်းတုံးတယ်ကောလင်းမှာဆိုတော့သူတို့ဒါပြန်ပြီးတော့ဒါထိန်းချုပ်နိုင်တယ်သူတို့အကြရှုံများတယ်နောက်တစ်ခုကလွိုက်ကောလိုက်တော့ကြားပြည်နယ်ရဲ့မြို့တော်လိုက်တော်ကကြတော့ဒီကွင်းနီတက်တယ်ပေါ့နော်ကွင်းနီတော်လိုင်းအင်အားစုတွေကမြို့တော်ရဲ့တဝက်ကို9လလောက်ထိန်းချုပ်ထားတာအဲ့ဒါကိုသူတို့ကအင်အား900လောက်ထပ်ပို့တယ်ဟုတ်ဒီဝါတော်ဝါပြည်သူ့စစ်ဖွဲ့တွေရောပေါင်းပေါ့နော်900လောက်ထပ်ပို့တယ်အဲ့တော့လိုက်တော်မြို့ပေါ်မှာလက်ရှိကအင်အား2000လောက်ရှိရတယ်စကားစားတက်တယ်ရအဲ့တော့တော်လိုင်းအင်အားစုတွေနဲ့နောက်ဆုတ်ပြီးလိုက်ရအနေထားရှိ
Kalau yang dia mesuhi, saka saka, tuah ini ada lonjong pula. Ini nafsu tu mah bahaya lah leh so, tawang itu tawang kamu mesti ada, cina tuh ilah ya, bukan? Tali itu ilah ya. Suruh aku lagi tak boleh nak betul video, lihat tak kan mui nak betul video, nenek siapa belum belum nyolir di tribute deh nello cerita di dah kan ni, ni aku tiga ya so. Aku nak bayar lo, aku kalau di kena lah bayar ni bukan? Kena lah bayar, cawaya kena ya masa ni kalau di wan aisy bukan? Di lihat tak kan mui melukai mah? Kalau di hotel lain betul tari ni nello. Dari tham apa, no? Tiada di sini ada apa dari tham macam tu. Tapi bosan ikan ha, izin tua lah. Tapi bosan ikan nama soal itu di, di kah? Tapi bosan ia wayeg. Wayeg ni aku nak lakukan silau ke, si de. Wayeg ni mulai tuan tuan je, atau naik no. Oh, nasi de si de. Hu, di, caw yang ni ya, kuni yang ni macam soal itu. Wayeg ni ya, makui, tetahu, makui ya, tetahu ya, kau nak aku asan de, apa, no? Namsan. Alu ni yang mula mah, tuah puna lana kaya yang jodeng bio tuah bio pula, mana? Arah mula sih dia, nampak idea sam sam di dulu ni mula soi koro di sander homeland lo, datau kali heho, dah heho mana lasu ni dia le, dah sam melau de melau ye de tu jadi ada heho mah, takah piang bio lana kaya puna ruwaru, lupa mula, mana? Nampak ni China lo, makui lo, tahu lo. Aduh ni ada mah, dah sen, ni ada lah tu ya, kan? Dia sedar ni deh, aku kuno tu lah ini siapa dia sen, ni nabi, ni yang pihak ada kamera tu, di kuna tu ada kiri dia le, ni ada lah, kan? Kuna lo lezat dia ni ada deh tu jauh, saka ni deh ni nanti ibu saya kena mah tu, lantak kaya, pula dia pula bukan kan? Kuna siapa macam ada, lunari. Lunari di Y A itu A D R ne, pihak saya ada lunari sini, kan? Lunari itu maka ada nak tetap itu di setiap makan jiwai moni dia, daya mulu, nanti mah mulu, elu kau ni ye, mida suri, elu mida suri, pihak itu tetap ni am lonjong mulu sih loh sih, sih biang nama mulu, dah juga sendir, lonjau tu ya, kan? Bahaya tu je, kalau tulai ye bawa ni ni ya, utan ni ada. คือว่ามาได้ดอกไปเนี่ยคือว่าตาป้องส่งบ่เนาะคือไตเนี่ยดีเนี่ยตัวเราแม่ๆนี่ยมาแต่ยังเนี่ยเสียงเนี่ยอะไรเนี่ยตัวเจ้าเสียแต่นี่เนี่ยดีเลยเจ้าได้แค่มือปูพี่ก็คักแค่ละเนาะคักแค่ละพี่ๆละพี่ๆละเนี่ยนี่เนี่ยแล้วคือว่าโครว่าที่ปูพี่ก็มาเลี้ยงเจ้าพี่กูที่โมเรนเนี่ยสร้างเรามาเลี้ยงเจ้าพี่กูเนี่ยเจ้าเราเย็นๆว่าเราเนี่ยดูดีเลยอ่ะโอ้เสียใจบ่เนาะ แต่เราไม่อยากเราเลยใช่ใช่ยูเรียมาปุ๊บที่ตอนนี้นี่เนี่ยปุ๊บวิ่งที่พี่วิ่งปะป้องส่วนนี้ป้องส่วนนี้พี่ได้ไหมส่วนเนาะปุ๊บวิ่งที่ตอนนี้อ่ะปุ๊บวิ่งมีอันสั่งเราไม่รู้ป่ะเนาะเอาเอาไว้ได้ปุ๊บวิ่งที่แท้มาเก่าวันตาเสียปุ๊บอาจจะเสียดีกว่าเนาะแล้วเอาไว้ได้ยามไม่รู้ว่าเราจะจีบป่ะโอเคเสียเสียเยอะเลยใช่ไหมปุ๊บวิ่งอาจจะเสียมาด้วยเลยส่วน จันโอ้รู้กูเลี้ยงสิส่วนจันโอ้พี่ดูดีอายาตัดเส้นนั่นสักคนสิสิ่งนี้เนี่ยตัดดูดีอ่ะไปสิบ่เนาะเออจันโอ้เลี้ยงตั้งแต่ขั้นมือเนี่ยปัตตาบีจีอ่ะไม่ส่วนเองตัดเส้นนั่นสักคนเนี่ยสิสิ่งนี้ปัตตาเมาส่งไปงาเปล่ามาได้ด่าเลยป่ะเนาะเสล่าไปมาได้ด่าเสล่าไปเสล่าไปส่วนสักคนเนี่ยป่ะเนาะเสล่าไปส่วนอะไรก็โมกงโมกงสังกูโมกงสังกูกี่เด้โมกงมาเนี่ยก็พี่ก็จันโอ้มีมาเนี่ยโมอู่ แต่มูนาวนู้นมูกองเนี่ยเป็นแต่สองในมันส่วนมูรีทูเทตัดชิมเหรอเนาะไอ้ลูกชิ้นอยู่ยืดได้เด้อ่ะกูจะเข้าแต่จบอย่างสิ่งนี้เป็นจริงสั่งเลยมูรีมูรีแต่สองล้านสังไห์นี่สั่งเหรอเนาะสองล้านสังไห์นี่สั่งได้เหรอเนาะไอ้ลูกเปลี่ยนจีไรเหรอจันโอ้มูรีสองเนี่ยที่กับพี่ได้ด่าตุยอะไรลูกแต่ชาติพ่อมาเลยจันโอ้รู้ว่าแต่สิ่งที่น่าจะอันนี้ตรงนี้ที่ได้ใครลานายน่ะตุยอะไรเนาะแต่สิ่งที่น่าจะอันนี้ตรงนี้ละได้ใครลานายน่ะต
ตะยิมมอง33จ่อชื่อเลยตีอ่ะตะโลชะไข่มาสุแล้วไอ้โหลเว้ยมาเลยชะไข่มาสุรู้ชินแล้วอันตันสถานะจ่อเยออกมาสุยตะยิมมอง33ตรงชื่อเลยตีอ่ะเลยนาวพี่รอดีมาปาคาบ่เนาะเอตุตันเยออกมาตะยิมมอง33ตรงชื่อเลยตีอ่ะเลยเออแล้วเราดูดีจีหลายเยเราก็ตอนนี้อินหาสุดีอ่ะสิกกองสีอ่ะตันสถานะจ่อเปียอนิสงนี่มายောက်นี่พี่ยောက်นี่พี่สุดแล้วเราชื่ออ่ะซีตรงตะตุดีเยเปียวจาเจอะยะสุยเอลาวไกดากะซะจ่ะเลย
တခါစားကြပြီလို့ရှိရင်နောက်တဲ့တိုင်းဆက်ဌာနချုပ်ဆိုကြောက်တော့ခဏလေးပဲဖြစ်သွားပြီပေါ့နော်ကြောက်သေးကြပါပြီလို့ပြောလို့ရတယ်တိုင်းဆက်ဌာနချုပ်ကိုလည်းပတ်ပတ်လည်ဝိုင်းထားပြီအဲနောက်ဆက်တွဲကတော့ဒီမြေပြင်သတင်းရေးမြစ်တွေအရာဆိုလို့ရှိရင်စစ်ကောင်စီကသူတို့ရဲ့အကြီးပိုင်းမိသားစုတွေကိုနေပြည်တော်ဘက်ကိုဒါတခြားသောလွတ်မြောက်နေရာတွေကိုရွှေ့ပြောင်းထားကြပြီပေါ့နော်အောက်ခြေမှာကြံခဲ့တာတွေကဒါအောက်ခြေမှာကြံခဲ့တဲ့ရဲဘော်နဲ့မိသားစုတွေကတော့ဒါလက်နဲ့ချရင်ချမချရင်ဒီကံတိုက်ဖို့ဒါကြံတော့တယ်ပေါ့နော်ခင်ဗျားတို့နေမလားတိမ်မလားရွေးရတော့မယ်အနေထားရောက်နေပြီတော်လိုင်းအင်အားစုတွေဘက်ကတော့ဒါစိတ်မေထားတဲ့ပုံပြင်းနဲ့လက်တံတွေပြောင်းနေကြတယ်ပေါ့နော်အဲ့လိုမျိုးအဲ့တော့လက်ရှိအခြေအနေကတော့တော်လိုင်းအခြေအနေကဟိုကျွန်တော်မြင်သလောက်ကဒီလောက်ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့စကားစားရဲ့အောက်ခြေစစ်သားတွေအနေနဲ့လည်းအလင်းညာမခံကြဘူးပေါ့နော်ပြီးတော့တော်လိုင်းရဲဘော်တွေနဲ့ပူပေါင်းခြင်းကဒါခင်ဗျားတို့အတွက်အသက်ရှမ်းသာရရမယ်နည်းလမ်းဖြစ်တယ်ဆိုတာတော့ကျွန်တော်ပြောချင်တယ်ဆရာမှန်တယ်ကောင်းပါတယ်